แกมาเรียกดูใช่ป่ะพี่โม้ต้องพูดประวัตินี่เออเอาความประวัติแล้วมันฟรีไปฟรีไปเลยจนเราพูดว่ามันดีนี่ทุกอย่างเลยดีนี่ชีวิตเราจนเราก็มีละเยี่ยนนี่กูยังชิมอะไรกันมีละต้องเยี่ยนนี่มาจะใครดีนี่ที่อันตัวตัวมาจนเราเป็นทาราชต้องมองลงติดเช็ดดีบ้าเนาะจนเรามาเจ้าอย่างนักวิชีเลยจ้ะปัตมาที่เช็คกันทั้งพวกคนเสียดูเนาะดาสริยะเนี่ยสารุเรอุปริยาที่เส้นทุกข์มุ่งตรงผู้ไม่ซวยอ่ะผมมัน20เนี่ยอ่ะพวกเนี่ยเอออะไรแล้วเนี่ยเราก็สั่นเจินพี่โลซวยสู่เลยเนาะตรงมุ่งลงเนี่ยปัสสะเดเยโลเรโซซิเรก็มาเลยเนี่ยเราตีได้ตายไปปุ๊บเนาะเราพวกก็เราดาไม่คายลงผู้โลทําตัดพี่อ่ะครับเราก็เนาะดาตรงมุ่งลงผู้เผ็ดๆผู้บอสผู้นะเนาะดาโหเราเต็นท่าละสิบาเราก็อยู่ละเตียยิ้มมาไหนกูจะอยู่เนาะตําราอีอุ้ยเมียนก็เลยเตียเย็นมาเนี่ยกูติ่มาอองจูซาเนี่ยเนาะบะโหเตียตุจีတွေအကုန်လုံးကိုလည်းညွန်ကြားထားတယ်ကျွန်တော်တို့ကြားပါတယ်အဲ့တော့ပြင်းနေတရားရေးမှန်နိုင်လေတိ่မဲ့မယ်လို့ကျွန်တော်တို့ယုံတယ်တို့ခရိုင်ကအစအကုန်လုံးဟာပြောင်းနေကြပါပြီအဲ့တော့ကျွန်တော်တို့ကတရားရေးမှန်နိုင်ကိုယုံတယ်ကျွန်တော်တို့ရဲ့အားကိုးရာဟာတရားရေးမှန်နိုင်ပဲဒီမိုကရေစီစနစ်မှာတော့ပြင်ပြောကြဆိုကြတာရှိပါပဲအဲ့တော့အဝေးဘန်လဲခံနိုင်ရမယ်အစိုးရတရက်ကိုပြစ်ပြင်ဖို့အတွက်ကျွန်တော်တို့ကတိ่မဲ့ဖို့အတွက်ကျွန်တော်တို့ကပြောရဆိုရတာရှိတယ်နိုင်ငံရေးအရာလေအဲ့ဒါလေးကိုလည်းပဲနားလေသဘောပေါက်ဖို့လိုပဲအမျိုးသားပြန်လဲရင်ကြားရှိဖို့ကျွန်တော်တို့ခုဟာရခိုင်လူမျိုးတွေเนาะပမာရှိမယ်ရှမ်းရှိမယ်ကျွန်တော်တို့တိုင်းရင်းသားအားလုံးဟာလူမျိုးတစ်မျိုးရဲ့အကြောင်းကိုတစ်မျိုးတွေတိမှပဲကျွန်တော်တို့အချင်းချင်းစီးလုံးညီညွတ်တဲ့ပြည်ထောင်စုဖြစ်မယ်ဖက်ဒရယ်ပြည်ထောင်စုဖြစ်မယ်အဲ့တော့ကျွန်တော်တို့ခုเนาะဟိုအားလုံးသိပါတယ်เนาะကျွန်တော်တို့ပေါ်ပြွေးလောက်တယ်ကျွန်တော်တို့ကိုဖမ်းတယ်တော့ဖမ်းတဲ့အခါမှာခိုင်လုံရဲ့လားတော့ပြန်သုံးသပ်ပြဖို့လိုတယ်ပြင်းနေဆိုးရွားကိုလည်းကျွန်တော်တို့ကပြောချင်တယ်ဖြစ်နိုင်ရင်เนาะ၄မြေဆောင်2018စီဝေဆုံးဖြတ်ချက်ရကျွန်တော်တို့တရားစစ်ဆေးလို့လည်းပြောတယ်ပြင်းနေမှာရှိတဲ့ကျွန်တော်တို့ကြားသလောက်ပေါ့နော်ပြင်းနေရဲ့ဥပဒေချုပ်ပေါ်တိုင်းဆွေးပြအောင်မသိလိုက်ဘူးရပါပြီနော်အဲ့ဒါလည်းရွေးချင်တယ်ရပါပြီဒီလိုပါပါလို့ပါပါတော့အဆင်ပြေစေချင်တယ်ဟုတ်ပြီနော်ကျွန်တော်တို့ကြားမှရတော့သိမကောင်းဘူးပြားကျွန်တော်တို့ကားနေနေမကောင်းဘူးဟုတ်ကဲ့ဆက်လာလဲဘာဖြစ်ဆွေးပြီးပြောမှလဲခင်ဗျအဲဆေးရုံတက်လို့ရရင်လို့ဗျာနော်ဆေးရုံတက်ရတော့အယိုးနဲ့ပတ်သက်တဲ့နေရာမှာနော်ဆက်ဒစ်နောက်ကိုတော့ဖြစ်ရခါလေဆင်းရလေးကိုလက်မှတ်တော့လို့ကျိုးဆွေးတာလေဘာကိုကြောက်ဆွေးတာဆိုလို့ခလေးခလေးတမီးနာ94လောက်မှာပြင်ဆင်မယူခင်ကလေးကအားဖြစ်တော့ဟုတ်ဟုတ်နံပါတ် L5 နဲ့ S1 ဂျာမာ 25% အတွင်းကိုဖြည့်ကျေးဇူးတင်ပါတယ်ဗျဟုတ်ပြီနော်ကျေးဇူးတော်ပါအမေရောက်လာတော့ဟုတ်ပြီတော်ပါတော်ပါဒီเอาเลยอ้อยปวยลงตักเอาเลยโอ๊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 ยโอ